อีกเรียฟโฟโต้เรโก้เป็นลูกอัดเดลโลเลลูลามิจารุตินิมาอีกเรียกาติลูปงกานีติลูปงทีเป็นลูกอัดเดลโลไลเลสุรากุเปียเมโนตาลิกาโรอีกเรียตับปงเปลี่ยนได้ตรงนี้จากแอปลีบาตุกูเพื่อไลบีเปลี่ยนเช่นเดตับปงลีกูเทไลบาเมคู่ปงลีกาโรออริจินัลปงลีโบโนเมซี่มาวัชเชนนลงปองนีเรเมนาเมกะกาเลนิญญาชอมุยเนบูเลเบมาเลเยลิเทนีเรยินบัตปองกาเลอพูลีริตุยาเรอะลิงอองกาเลเต้มะกาวโนสไมล์ไลน์กาเลยันเทนีเรโบโนเอรอปะทะมาซอนสเต็ปกูโรจตุงเมยันกูเนบีอีเชเมยันกูเนไลจาเนเมนาเยอต้ายอมนิญญาราเนวัชเชนริกูอเจนเปียนลีเผ่าบีซีเรโบโนตะคูชีรากาเมคคงบัวแม่ลีกูวัชเชนโลเทนบีเผ่าบีไลตะเตโบโนดาจองชุยโตชุยปันคลุเลกูเป่ยไลยินแม่ลีเปียนโบลาบาบีပြီးရင်ဆိုတော့မယန်သေးကခြွေတုတ်ခြွေကျုံနဲ့ပုံကြီးချဲ့ပြီးတော့အသေးစိတ်အသားရည်မညီညာတာတွေဝက်ချန်နဲ့လေပင်ကအရစ်လေးတွေကိုဖြတ်လိုက်ပါမယ်ဖြတ်တဲ့ခါမှာတော့ဒီလိုတစ်ခုချင်းစီဆက်ချစ်ချစ်လေးနဲ့ဖြတ်ပေးရတယ်ပေါ့နော်လေပင်ကအရစ်ကိုလည်းဒီလိုလေးဖြတ်လိုက်မယ်မျက်နှာပေါ်ကလည်းနည်းနည်းပါးပါးလေးဖြတ်ပြီးလိုက်ပါမယ်။အသားရည်ကိုချုံမှုတော့အောင်နဲ့ smile line အယောင်လေးကိုဖြုတ်တော့အောင်လို့ဒီကြင်တန့်လေးကိုတုံးပြီးတော့အသားရည်လေးကိုဒီလိုလေးပုတ်ပေးလိုက်ပါမယ ဒါလေးကတော့ before after ပုံစံလေးပါတော်တော်လေးကြည့်လို့ကောင်းတော့ပါပြီပြီးရင်စုပ်လင်စုံစံကိုနှိပ်ပြီးခါးလေးကိုအပေါ်မြင့်တင်တဲ့ပုံစံလေးနဲ့အထင်းထင်းလေးတွင်းလိုက်ပါမယ်တင်ပါရဲ့ပုံစံလေးလဲ smooth ဖြစ်သွားအောင်လို့ဒီလိုလေးညှိပေးလိုက်ပါမယ်ခါးနာလေးကပိုက်ခေါက်ပုံစံဖြစ်နေလို့ချွေဖာလေးဝန်းကိုနှိပ်ပြီးတော့မောင်နေတဲ့ line ကြောင်းလေးကိုနည်းနည်းလေးဖြုတ်အောင်လို့ပုတ်ပေးလိုက်ပါမယ်။ဒါနဲ့သူကဘိုက်ခေါက်ထွက်နေတယ်လို့အရင်မထင်ရတော့ဘူးပေါ့နော်။ဒါလေးက before ဒါလေးက after ဒါလို့ဆိုရင်တော့အသားရည်ပြင်လာပြီးတော့ပါပြီ။အသားရောင်လေးကိုပို့ပြီးတော့ဖြူအောင်လို့ဒီ full set လေးကိုနှိပ်ပြီးတော့ပထမအရောင်ကိုနှိပ်လိုက်မယ်။သူ့ရဲ့ဖြူတဲ့နှုံလေးကို55ထိလို့လိုက်ပါမယ်။ပြီးရင်ကွမ်းကန်ကို9 rate ဟွာ20ကောက်ကွမ်း30လုပ်လိုက်မယ်။ပြီးရင်လျှောက်ကော်ဖန်ဝေးကိုနှိပ်လိုက်မယ်အဓိကမျက်နှာကိုပဲလင်းချင်တယ်ဆိုတော့အလင်းရဲ့အခြေကိုမျက်နှာရဲ့ size ထိပဲချက်လိုက်ပါမယ်ပြီးရင်အလင်းကို9ထိတိုးလိုက်မယ်တိုးထားတဲ့အလင်းလေးကို copy paste လုပ်ပြီးတော့လက်ဘဲမှာတစ်ခုလက်မောင်းမှာတစ်ခုထားလိုက်မယ်ဒါလေးကတော့အလင်းအောင်ထည့်တာနဲ့မထည့်တာရဲ့အကွာချချက်လေးပေါ့နော်ပြီးရင်မိကျောင်းထဲဝင်ပြီးတော့ size ဟုံးကိုနှိပ်လိုက်မယ်အယောင်ကိုပထမအယောင်ယူလိုက်ပါမယ်သူ့ကို90လောက်လုပ်လိုက်မယ်ဒါနဲ့ပါလေးကနီနီလေးနဲ့ပို့ပြီးချစ်စရာကောင်းတော့ပါတယ်။အဲ့တော့ဒါရီကတော့ Agree Photo ကို edit လုပ်တဲ့နီလန်းလေးတွေပါ။ချစ်တို့လည်းဒီ software လေးနဲ့ပြင်ကြည့်ပြီးရင် Agree ကိုခမမှပို့ထားပေးလို့ရရယ်နော်။